ပါရှင်ရန်ကုန်မြို့တော်မှာကျင်းပပြုလုပ်ရရှိတဲ့ပွဲအမျိုးမျိုးအခမ်းအနားမျိုးမျိုးတို့ကိုတင်ဆက်ပေးနေတဲ့ရန်ကုန်မြင်ကွင်းကျဲအစီအစဉ်ကနေပြောပရိသတ်တွေကိုနှွေးထွေးစွာနဲ့ကြိုဆိုလိုက်ပါတယ်ရှင်။ဒီကနေ့မှာဆိုလို့ရှိရင်တော့ Rose Garden Hotel မှာကျင်းပပြုလုပ်တဲ့ Vivo တစိကုန်ကျန်းပစ္စည်းများကိုမိတ်ဆက်ခြင်းအခမ်းအနားကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ပရိသတ်များဆက်လက်ကြည့်ရှုပြီးတော့ခန်းစားကြည့်ပါအောင်ရှင်။ပရိသတ်များရှင် Vivo တစိကုန်ကျန်းပစ္စည်းများမိတ်ဆက်ပေးခြင်းအခမ်းအနားကို Grand Cherry Sino Trading Company Limited မှတာဝန်ရှိလူကြီးမင်းများ Fuji Wine Asia PTE Limited Japan မှတာဝန်ရှိလူကြီးမင်းများနဲ့ဖိတ်ကြားရသောဧည့်သည်တော်များစုံစုံလင်လင်တက်ရောက်ခဲ့ကြပါရရှင်ပရိသတ်များရှင် Vivo တစိကုန်ကျန်းပစ္စည်းများမိတ်ဆက်ခြင်းအခမ်းအနားစတင်ချိန်မှာတော့ကြောက်ရွံ့လာကြသောပရိသတ်များကို Fuji Wine AsiaPTE Limited Japan ရဲ့ product presentation ကို video clip နဲ့တင်ဆက်ပြသခဲ့ပါတယ်ရှင်။အရင်နာမှာတော့ Fuji Wine Asia PTE Limited Food Service Department ရဲ့ Senior Marketing Manager Mr. Derek မှာဒီကနေ့ကျင်းပပြုလုပ်တဲ့အခမ်းအနားနဲ့ပတ်သက်ပြီးရှင်းလင်းပြကြခဲ့ပါတယ်ရှင်။ဒီကနေ့ခန္ဓာနဲ့ပတ်သက်ပြီးသိလို့သမားတွေကိုတာဝန်ရှိသူတူမှလည်းအခုလိုပဲပြောကြားခဲ့ပါရရှင်။ Yeah, Food Joys has been in the market for 70 years and our product has been selling in the ASEAN and the Asia market most of the country and only Myanmar and a couple of countries is not using our product.And it is a good time for us to come into Myanmar market as a Grand Cherry Zino has the idea of change to import the premium material for the baking industry and confectionery industry. So today we display 15 items whereby it is selling in the most of the pastry shop in the regional market. So we hope that the Myanmar people also can enjoy this pastry product here. And we bring in this 15 material to make this 15 finished product, such as the eclair, the Danish toast,sandwich bread and pound cake, cookies, donuts, white bread, and some of the shoe puff. Yeah, quality, consistency of the quality. Also the sustainable and healthy and safety product for the people.ဆလပီ Fuji Wine Asia PTE Limited Product Department ရဲ့ Assistant Manager Mr. Aung မှာ Product များနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်ရှင်ပရိသတ်များရှင် Grand Cherry Zino Trading Company Limited မှာကိမ့်မုံနဲ့ပါမုတ်လုပ်ငန်းသုံးကုန်ကျန်းပစ္စည်းများကို2000ခုနှစ်မှစတင်ပြီးဖြန့်ချိခဲ့ရာဒီကနေ့မှာ16နှစ်ခန့်ရှိပြီဖြစ်ပါတယ်။အနီးမင်္ဂလာပါရှင်။မင်္ဂလာပါ။ဟုတ်ကဲ့ပါဒီနေ့ခန္ဓာကျင်းပပြုလုပ်ဖြစ်ပုံနဲ့ကျင်းပရဲ့ရွယ်ချက်ကိုလည်းပြပြပေးပါအောင်ရှင်။ဟုတ်ကဲ့။အန်တီကလေ change ဆိုတဲ့စကားလုံးလေးကိုအရန်ကြိုက်ပါတယ်။အမြဲတမ်းပဲကောင်းတဲ့ဘက်ကိုကောင်းတည်ထက်ကောင်းအောင်ပြပြပြောင်းလဲပေးဖို့ဝါသနာလည်းပါတယ်ကြိုက်လဲကြိုက်တယ်ရှင်။အဲ့ဒီအခါကျတော့အခုအတီးရဲ့ customer တွေကိုကောင်းမွန်တဲ့ကိမုတ်ပေါမုတ်ကလေးတွေကိုထောက်လုံနိုင်မှုအတွက်ကဘာရရမှာရှိနေတဲ့တိုးတက်တဲ့နည်းပညာတွေကိုတည်ဆောင်လာပြီးွားပြီးတော့ရောင်းချပေးနေတာဖြစ်ပါတယ်။အဲဒါကြောင့်မို့လို့ဒီနေ့ကတော့ Fuji Y PTE Limited Asia Japan ကနေပြီးွားပြီးတော့သူတို့ရဲ့နည်းပညာအသစ်ကလေးတွေကိုအန်တီကလာပြီးမိတ်ဆက်ပေးတာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ဒီနေ့အခမ်းအနားမှာဆိုလို့ရှိရင်ကျွန်မပြုလုပ်သွားမယ့်အစီအစဉ်တွေနဲ့ပတ်သက်ပြီးတော့လည်းပြပြပေးပါအောင်ရှင်။
အော်ဟုတ်ကဲ့ဒီနေ့တော့ဟိုတို့က systematic ကြကြအနေနဲ့ဆိုတော့လေပထမအဦးဆုံးတို့လုတ်ထားပြီးသားနိုင်ငံခြားကနေဝါပြီးတော့လုတ်ထားပြီးသား finish product တွေကိုယူလာပါတယ်အဲ့ဒီ finish product တွေကိုလာပြီးဝါပြီးတော့ဒီ bakery chef တွေမြန်မာနိုင်ငံမှာရှိနေတဲ့မိုးလုံငန်းရှင်တွေ bakery chef တွေကနေလာရောက်ပြီးဝါပြီးတော့ taste လုတ်ကြည့်တာပေါ့နော်အဲ့ဒီထဲထဲကနေမှဘယ်ဟာရောကြိုက်တယ်ဘယ်ဟာရောမကြိုက်ဘူးဆိုတဲ့ဟာလေးတွေကိုတို့က survey လုတ်သွားပါတယ် survey လုတ်သွားပြီးတော့မှတို့ကဒုတိယအဆင့်အနေနဲ့ကကြတော့အဲ့ဒီ product တွေကို demo လာလုံးမှာဖြစ်ပါတယ်လူတွေအများဆုံးကြိုက်နှစ်သက်တဲ့ product တွေကိုဒီမူလာလုံးမှာဖြစ်ပါတယ်ဟုတ်ကဲ့ပါအနီတို့ရဲ့ဒီ Grand Cherry Zino Trading Company Limited စတင်တည်ထောင်ဖြစ်ပုံနဲ့တည်ထောင်ရရွယ်ချက်ကိုလည်းပြပြပေးပါအောင်ရှင်ဟုတ်အန်တီရိုကုမ္ပဏီကတော့ 1990 တည်းကစပြီးတည်ထောင်ခဲ့တာပါဒါပေမဲ့ဒီ food ingredient လုပ်ငန်းမုန်းလုပ်ငန်းသုံးကုန်ချမ်းပစ္စည်းများကိုတော့အန်တီရို2009နှစ်မှစတင်ပြီးရောင်းချတာရောင်းချတဲ့အတွက်ကြောင့်အခုဆိုလို့ရှိရင်တော့16နှစ်နီးပါးဖြည့်သွားပြီပေါ့နော်အထူးသဖြင့်ကတော့အန်တီရိုကုမ္ပဏီကမြန်မာနိုင်ငံ FTA ထောက်ခံချက်ရထားပြီးသားကုန်ချမ်းတွေကိုပဲရောင်းပါတယ်ဟုတ်ကဲ့ပါအန်တီရိုကုမ္ပဏီမှာရောင်းချနေတဲ့ဒီ product တွေနဲ့ပတ်သက်ပြီးတော့လည်းပြပြပေးပါအောင်ရှင့်ပြောရရင်တော့ one stop service အနေနဲ့လုပ်ပေးပါတယ်เนาะ one stop service ဆိုတာကအဲဒီမုံထဲမှာထည့်တဲ့ကုန်ချမ်းတွေအဲဒီမုံထဲမှာထည့်တဲ့ကုန်ချမ်းလေးတွေကနေပေါ့မုံလေးတွေဖြစ်လာမယ်မုံလေးတွေဖြစ်လာတဲ့အခါကျတော့အဲဒီမုံလေးတွေကိုထည့်ဖို့အတွက် packaging လေးတွေเนาะနောက်ပြီးွားပြီးတော့ဒီမုံလေးတွေကိုထုတ်ပို့ဖို့အတွက် cake box လေးတွေအဲ့ဒါလေးကြီးလည်းကိုယ်တိုင်ရိုက်ပေးပါတယ် one stop service အနေနဲ့လုပ်ပေးပါတယ်စက်တရောအစပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ပါအနီတို့ရဲ့ဒီ Grand Cherry Zino Trading Company Limited အနေနဲ့ပေါ့နော်ရှေ့ဆက်ပြီးလှုပ်ဆောင်သွားမယ့်လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့လည်းပြပြပေးပါအောင်ရှင်။ရှေ့ယူရောဆက်လက်ပြီးတော့ဒီလိုပဲကဘာပေါ်မှာပေါ်နေတဲ့ဤပညာအသက်အစမ်းလေးတွေကိုဗမာပြည်ကိုယူလာမယ်။ဒီကိမ့်မုံလေးတွေပေါမုံလေးတွေကောင်းတီထဲကောင်းသွားအောင်လှသည်ထဲလှသွားအောင်အဲ့လိုမျိုးလေးတွေကိုအန်တီကလုပ်ပေးခြင်းပါတယ်။ပရိသတ်များရှင် Grand Cherry Zino Company Limited မှာမြန်မာနိုင်ငံ FTA ခွင့်ပြုချက်ရရှိပြီးဖြစ်တဲ့ကုန်ကျန်းပစ္စည်းများကိုသာဖြန့်ဖြူးရောင်းချလျက်ရှိပါတယ်။ဒါအပြင်ကိတ်မုတ်ပါမုတ်များကိုလည်းကောင်းတဲ့ကောင်းတဲ့ quality ရအောင်ပြောင်းလဲနိုင်ဖို့အတွက်ကမ္ဘာအဆင့်မီနောက်ဆုံးမော်ကုန်ကျန်းများကိုအဆင့်အမြင့်ရှာဖွေရောင်းချလျက်ရှိပါတယ်။ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ Vivo တစိကုန်ကျန်းပစ္စည်းများကိုမိတ်ဆက်ပေးခြင်းအခမ်းအနားကိုပရိသတ်များကြည့်ရှုခံစားရတာခြေနဲ့နဲ့သက်လိမ့်မယ်လို့မျှော်လင့်ရင်းရန်ကုန်မြင်ကွင်းချစ်အစီအစဉ်ကနေပရိသတ်တွေကိုနှုတ်ဆက်လိုက်ပါတယ်ရှင်။ကြည့်ရှုအားပေးတဲ့ပရိသတ်အူးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။